နောက်ထပ်တစ်ခုကတော့ကွဲသည်အစိမ့်စိမ့်အမွှာမှာဖြစ်သွားသည်ဆိုတဲ့စကားလုံးလေးပဲဖြစ်ပါတယ် come apart ဒီစကားလုံးကိုတော့နေရာတစ်ခုခုကွဲသွားသည်ဆိုတဲ့အဓိပ္ပာယ်သို့မဟုတ်အစိမ့်စိမ့်အမွှာမှာဖြစ်သွားသည်ပျက်စီးသွားသည်ဆိုတဲ့အဓိပ္ပာယ်နဲ့အသုံးပြုလို့ရပါတယ်ဥပမာပေးရရင်ဒီစာအုပ်ငါးလက်ထဲမှာပဲအစိမ့်စိမ့်အမွှာမှာဖြစ်သွားတယ် The book just come apart in my hands The book just come apart in my hands The book စာအုပ်ဒီ just အခုလေးတင်ပဲ come apart စိတ်အမွှာမှာဖြစ်သွားတယ် in my hands ငါလက်ထဲမှာပဲဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ် come apart ရဲ့ဒုတိယအဓိပ္ပာယ်တစ်ခုကတော့စတင်ပြိုလဲလာပြီဆိုတဲ့အဓိပ္ပာယ်မျိုးပဲဖြစ်ပါတယ်ဥပမာပေးရရင်ငါဖက်နှက်အောက်ခြေဖက်နှက်ခွာကွာလာပြီကွာလာတယ်ဒါကြောင့်မလို့ငါ super glue ကိုအသုံးပြုပြီးတော့ပြင်နှားတယ် The bottom of my shoe came apart so I used super glue to fix it The bottom of my shoe came apart so I used super glue to fix it The bottom အောက်ခြေ of my shoe ငါဖက်နှက် of my shoe ငါဖက်နှက်The bottom of my shoe ငါဖက်နှက်အောက်ခြေကဆိုပြောချင်တာကတော့ဖက်နှက်ခွာပေါ့နော် came apart ပြိုသွားတယ်ဒီနေရာမှာစိတ်အမွှာပြိုသွားရတယ်ဆိုတာထက်ကွာသွားတယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်မှာပေါ့နော်ဖက်နှက်ခွာဆိုတော့ so ဒါကြောင့်မလို့ I use ငါအသုံးပြုခဲ့တယ် super glue ကိုအသုံးပြုခဲ့တယ် to fix it ပြင်မှုရည်ရွယ်ချက်နဲ့ super glue ကိုအသုံးပြုခဲ့တယ်ဆိုတဲ့အဓိပ္ပာယ်မျိုးပဲဖြစ်ပါတယ်နောက်တစ်ခုကတော့သူမဘဝကြီးပြိုလဲပျက်စီးနေပြီလို့ခံစားရတယ် She felt as if her life was coming apart She felt as if her life was coming apart She သူမ felt ခံစားရတယ် as if ဆိုတာကတော့အတိုင်းဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်တကယ်ဖြစ်နေတာမျိုးမဟုတ်ဘဲနဲ့အဲ့ဒီလိုမျိုးခံစားရတယ်လို့တင်စားပြီးပြောချင်တဲ့အခါမှာ as if ဆိုတဲ့စကားလုံးကိုအသုံးပြုလို့ရပါတယ် Her life was coming apart Her life သူမရဲ့အဘဝက was coming apart အစိမ့်အမွှာမှာပြိုလဲနေပြီလို့သူမခံစားခဲ့ရတယ်ဆိုတဲ့အဓိပ္ပာယ်မျိုးပဲဖြစ်ပါတယ်